သာဝတိမြို့နဲ့မနောသာလူတို့သည်ဘေကုယံတို့ဒိသဝမြင်၍အသဗ္ဗာဤရိုက်ပြကုန်သောဘုရုသာဤကျမ်းနာကုန်သောဝါစာဤစကားတို့ဖြင့်ဧကောသန္တိဆေယကိုဤပရိပါတန္တိယေကိုဤရောသန္တိချုပ်ချက်ကိုဤဝိသင်္တိညင်စေကိုဤအဲ့တော့ဘုရားဗာပြန်ပြောတယ်နေသောဘိကဝေသတ္တောစီရံဘဝိတ္တိဘေကုယံတို့ဧသောသတ္တောဤအတန်သည်ဤကဲ့သို့ဆဲရည်တဲ့အတန်တွေဟာစိရန်ကြာမြင်စွာနဘဝိတ္တိမဖြစ်လက်တံဒီသာနေမကြပါဘူးပါတတ္တဟမေဝခொနရဲ့ဒီသာလင်ဘဝိတ္တိဖြစ်လိမ့်မယ်ဒီလိုဆဲဆိုခြင်းမောတဲ့တမျိုးလုံးညံ့နေတဲ့အတန်တရားခொနရဲ့ပါတတ္တသာယိစေနခொနရဲ့လွန်တဲ့အခါမှာသရတယေတိကွယ်ပြောင်းလိမ့်မယ်ခொနရဲ့လွန်ပြောက်သွားမှာပေါ့ဘေကဝေယံတို့တင်တိုင်းထို့သို့ဖြစ်လျင်